အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ကျွန်တော်တို့လောလောဆယ်ဟောနေတဲ့ဆိုရှယ်မီဒီယာပေါ်မှာတော်တော်များများဖွင့်လိုက်ပြီဆိုတာနဲ့ယူဖီမှာအမြဲတမ်းတက်နေတဲ့ ဟယ်လီယိုဂျီ99ဟာတကယ်တမ်းပြောရရင်တော့အရင်ဤပေါ်ဖော်မန့်စ်စထရောင်းနေထဲမှာတော့မပါဘူးဒါပေမဲ့ဇီနုံ9000ဆိုတဲ့ဝင်ချင်မှာတော့တော်တော်အဆင်ပြေတယ်အဓိကဂိမ်းမင်းဖုန်းလို့ပြောတဲ့နေရာမှာလဲဆိုလိုချင်အားတော့မိုဘိုင်းလီဂျန်ရဲ့ပတ်နာလုတ်ပြီးတော့ဒါကျွန်တော်ထွက်ထားတဲ့ဖုန်းဖြစ်တာနဲ့အညီမိုဘိုင်းလီဂျန်မှာဂရက်ဖစ်စက်တင်တွေကျွန်တော်တို့အန်ဗောင်းစင်းလုပ်တဲ့နေရာလ
ော့ရမရနိုင်ဘူး။နောက် badge ဆိုလဲဒါ Fourier FS နဲ့ဆော့လို့ရမယ်။ဒါပေမဲ့သူတို့ကြော်ညာတဲ့တကယ် mobile legend နဲ့ collaborate လုပ်ပြီးတော့ထွက်တဲ့ဖုန်းဟာ mobile legend ကိုဆော့ရင်ဘယ်လောက် battery ကုန်နိုင်တော့ဘယ်လောက်အနေထားအထိမှာဘယ်လောက်အပူချိန်တွေတက်လာနိုင်တော့ Antutu benchmark မှာ G99 သုံးထားတဲ့ Infinix Note 30ဟာဘယ်လောက် performance တွေရနိုင်တော့ကျွန်တော်တို့ ZEST ရဲ့ပုံစံတိုင်းနောက်မှာအသေးစိတ်စမ်းထားပါတယ်။ mobile legend ကိုဘယ်လောက်ထိစမ်းထားလဲဆိုရင်ဒီကျွန်တော် 100% အပြည့် Infinix Note 30ကိုအသွင်းလိုက်တယ်။အဲ့ဒါနေပြီးတော့ကျွန်တော်တို့ဒီကောင်ရဲ့ဆော့နိုင်တာ6နာရီလို့ပြောလို့ရပါတယ်။6နာရီတိတိထိုင်ဆော့ပြီးတော့တက်လာတဲ့အပူချိန်ကဘယ်လောက်အနေထားရှိနိုင်လဲ။ဘယ်လိုအနေထားရှိရဲဆိုတာနောက်မှာကျွန်တော်တို့အသေးစိတ်စမ်းပြီးထားသလိုဒီ 5% ကျန်တဲ့အချိန်မှာမှကျွန်တော်တို့ဒီကောင်ကိုဟိုသုံးဆွဲတဲ့အတွေ့အကြုံရ 5% ချင်တဲ့အချိန်မှာရက်လိုက်တယ်ရက်ပြီးတော့အားပြန်သွင်းတယ်ပေါ့နော် 5% ကနေပြီးတော့ 100% သွင်းရင်ဘယ်လောက်ထိကျနိုင်တော့အကုန်လုံးဆန်းပြီးထားတယ်နောက် Antutu benchmark မှာဆိုရင်လေဒီကောင်ရဲ့ရမှတ်ဟာဘယ်လောက်ထိရနိုင်ပါတယ်ဆိုတာနောက်ထဲမှာကျွန်တော်တို့အားလုံးအသေးစိတ်ဆန်းထားပါတယ်တကယ်လို့ကျွန်တော်ပြောသလိုကျွန်တော်တို့ဆန်းနေရဲ့6နာရီလုံးကြီးရမှာဒီကောင်ဒါ 5% နဲ့ 100% ဒီအားသွင်းတဲ့အချိန်ဘယ်လောက်ကြာတာတော့သိကျင်တာတွေအားလုံးဒီ description မှာသက်ဆိုင်ရာ time stamp တွေမှာတွားကြည့်တာပုံမြန်ပါလိမ့်မယ်။ဒေချာတာတစ်ခုကတော့ဒီကောင်ဒီ mobile legend ဆော့မယ်ဟိဆိုရင်တော့လုံးဝ perfect ဖြစ်ပြီးတော့တက်ဆက်သေးဒါ 100% ကနေပြီးတော့ 5% လောက်ထိကြာအောင်ဆော့ကျင်တဲ့ဟိဆိုရင်6နာရီနီးပါးကောင်းကောင်းဆော့လို့ရပါတယ်။ဂျားထဲမှာတော့အနည်းငယ်ဒါကျွန်တော်4နာရီခွဲလောက်ဆော့တဲ့အချိန်မှာအတန်လေးတစ်ချက်ပြောက်သွားတာရှိရဲ။ဒါပေမဲ့ပြန်ထွက်ပြီးပြန်ဝင်လိုက်တဲ့အချိန်မှာတော့ okay သားတာတွေ့ရတယ်။အပူချိန်ကတော့ထင်ထားသလောက်မပူဘူး။ဘလောက်ထိပူနိုင်တဲ့အသေးစိတ်ကတော့ကျွန်တော်တို့နောက်မှသွားပြီးတော့ကြည့်လိုက်ပါအောင်ခင်ဗျာ။ကျွန်တော်တို့ Infinix Note 30ရဲ့ mobile legend ဆော့တဲ့အချိန်မှာရမယ့်အတွေ့အကြုံတွေကိုဒါလက်တွေ့ဆန်းပါပေါ့နော်။လောလောဆယ်ဆိုရင် battery က 100% ရှိတယ်။ battery က 100%အပူချိန်ကတော့လောလောဆယ် 33°C ရဲ့ပေါ့ဘက်ထရီအပူချိန်ဖုန်းအပူချိန်က 34°C ရဲ့ရှိမယ်ဒီဘက်ကတော့ပုံမှန်တိုင်းပဲကျွန်တော် refresh rate ဒီမှာသူ့ရဲ့ display ရဲ့အပူချိန်က 33.3 ရှိမယ်နောက်ကအပူချိန်က 33.6 ပေါ့အတူတူပဲပေါ့အဲကျွန်တော်တို့ဘက်ထရီဘယ်လောက်ခံလုံးဆိုတာကိုဒါမကုန်မချင်းနေပါကျွန်တော်ဆန်းပါမယ်ကဲအဲ့တော့ဖွင့်ကြည့်အောင်ပေါ့လောလောဆယ်တော့ဒါကျွန်တော် mobile data နဲ့ဆန်းတာပါTelenor 2GB ဝယ်ပြီးတော့ဆမ်းပါဘောเนาะပြီးရင်ဒီကောင်က white chat ပါတယ် white chat ကဒီဘက်မှာဒီဘက်ကိုကျွန်တော်တို့လိုလေးဆွဲထားလိုက်တဲ့အချိန်ဆိုရင်သူ gain launcher တူလေးပေါ်လာတယ်ပေါ်လာရင်ဒီမှာ white changer ဘောเนาะ white chat မှာ white changer တုံးလို့ရတာ white changer မှာဒီမှာယောက်ျားလေးတန်မင်းကလေးတန်အညာဒီမဲ့တုံးလို့ရတယ်ဘောเนาะကဲဟုတ်ပြီအဲ့တော့အကုန်လုံးလဲကုလောက်ဆိုရင်တော့ကျွန်တော်တို့တိမယ်ထင်ပါတယ် mobile legend ဆော့တဲ့အချိန်မှာဆိုရင်သူက graphic က ultra ထိရမယ် refresh rate က super ထိရမယ်ကျွန်တော်တို့စမ်းတာကတော့ refresh rate ကို super ထိရဲ့ graphic ကို ultra ထိထားပြီးစမ်းမယ်ပေါ့နော်အဲ battery ဘယ်လောက်ထိခံလို့အပူချိန်ကတော့တဖြည်းဖြည်းနဲ့ပုံမှန်တက်လာနိုင်တယ် refresh rate ကတော့တိတာကသူက 120Hz နဲ့အလုံးလုံးပေးနေတယ်ပေါ့နော်ဒီ Infinix Note 30 မှာအဲ display ကတော့ကျွန်တော်တို့အလင်းဆုံးတော့ထားပြီးစမ်းကြည့်လိုက်မယ်အဲဒီမှာအလင်းဆုံးစမ်းတဲ့အချိန်ကဒီလိုဖူးဖူးကြီးဖြစ်သွားတယ်နော်အဲ့တော့ကျတော့နည်းနည်းလေးရှော့လိုက်မယ်เนาะအဓိကကျွန်တော် record ဖမ်းတဲ့အချိန်မှာအရင်လေးတဲ့အချိန်ဆိုရင်အဲဒီလိုဖြစ်သွားလို့ကျွန်တော်တို့အလင်းလေးနည်းနည်းလေးရှော့လိုက်မယ်ဒီလောက်ဆိုရပါပြီအလောက်ထားပြီးတော့ဆက်လိုက်မယ်เนาThank you.
ไอ้วินเจ๋งสอบไปเฉยมาดัชควีนไอ้ปูจิงอ่ะ 41.2 ดีกรีเซลเซียสที่ตัดดาวตุยอ่ะบาดิเนาะแค่เฉยไอ้ปูจิงอ่ะတော့ကျွန်တော် 41.2 นานๆซอฟต์แวร์อันนี้ทําบ่เนาะนานๆจอซอฟต์แวร์นี่ทํามาเลยดัชสกรีนอ่ะ42.3 ดีกรีเซลเซียสปูราวตุยอ่ะดิနောက်ชั้นไอ้ปูจิงอ่ะแหละอะคุณน่ะหลอกบ่เว้ยเราทุบพี่แล้วยังปูมล่ะโห 42.2 အစင်ပြပါတယ်ဘက်ထရီစားတဲ့နှုန်းကတော့ဆန်9000ကိုင်းနှုန်းလောက်စားတယ်ပေါ့နော်ဒါကျွန်တော်သုံးနာရီရှိနေပြီလေးနာရီလီပါဆော့ပြီးတဲ့အချိန်မှာဆိုရင်လည်း 42.2 โอ้เดนเนาะเปี่ยวตัวเองตัวเปี่ยวป่ะผู้เว้ยมาอ่ําล่ะတော့ไม่ดีหึไม่ดีอ่ําล่ะတော့บ่เป็นไรอ่ะเฉยมันดีซ้อน่ะซ้อนเนี่ยตัวสิเสียตัวบ่ตําบ่ล่ะတော့ใครเปลี่ยนวินเหรอใครจริงไม่ดีบ่เป็ดตาเปลี่ยนไม่วินเลย ดันได้ตะไคร้เนี่ยอกูมาไปเนี่ยแม่ๆเพชรตะลุโบนเลยอะดันอ๋อปูล่ะลูกบ่ไอ้บ่พนันชื่อบ่ซะงาไหนได้ยောက်တော့มาเลยอ๋ออ่าတော့ 27 ถั่วเลยถั่วเลยสนอเต็มนะงานายงานายปี่ไปบ่เนาะงานายวินเจนซ่อท่าได้นี่มาอปูเจนก็บอรีก็42.5°C อ่ะบ่เนาะดาน้าวก็ 42.5 42.5 ကိုပေါ့ရှေးတက်စကရင်ကလည်းအတူတူပဲ42.5ပဲဆော့ဝဲလေးကဆော့ဝဲလေးကပိတ်သွားလို့အဲ့ဆိုဒီအပူတင်ကလည်းဆော့ဝဲနဲ့တိုင်းနေတာလေ 48° ရဲ့ပဲတက်တယ်ပေါ့နော် referee ကတော့အမြင်နဲ့1.2 ဟက်စ်သွားတယ်အခုဆို22ရာခိုင်နှုန်းပဲကျန်တော့တယ်99ရာခိုင်နှုန်းကိုဆိုတော့ကျွန်တော်တို့95ရာခိုင်နှုန်း16ရာခိုင်နှုန်းဝင်းကျင်လောက်စားတာကိုတွေ့ရတယ်နည်းနည်းလေးလက်လာဆိုတော့၄နာရီခွဲလောက်ကျော်တဲ့အချိန်မှာတော့အတန်လေးကျောက်သွားတာရှိတယ်ပြန်ထွက်ပြီးပြန်ဝင်တော့အတန်ပြန်ထွက်လာတယ်ပေါ့အခု 21%နဲ့ကျန်တာဒီဟာနောက်ဆုံးတစ်ပွဲဆော့ချိန်မှာအဲဘလောက်ဘက်ထရီကျန်နှုန်း ဒါဆိုရင်တည်ပေါ့เนาะအဲ့တော့မိုဘိုင်းလေးကျန်တော့ကျွန်တော်ကောင်းကောင်းဆော့လို့ရတော့တွေ့ရပူလာရင်တော့ဒီနိုင်ငံနိုင်လေးလောက်ကြီးတစ်ဆက်သေးဆော့ရင်တော့နည်းနည်းလက်ချင်တဲ့အနေထားရောက်လာတယ်ပေါ့เนาะဒါတကယ်တော့ငါးနိုင်ငံနိုင်ခွဲဝင်ကျင်တော့ဆက်မလေးမယ်ကျွန်တော်နောက်ဆုံးဆန်းပြီးတဲ့အချိန်6နိုင်ဝင်ကျင်ရောက်သွားဖို့9မိနစ်လိုတဲ့အချိန်မှာဘက်ထရီက 7% ချန်ပြီးရှေ့အပူချိန်က42.9
ပုံမှန် backup ရဲ့အပူချိန်ကတော့ 43 degree celsius ရဲ့ camera band ကတော့ 45.1 လောက်ထိပူတယ်အဲ့ဒါအပူဆုံးပဲဒါကျွန်တော် 6 နာရီ ဇက်တိုက် ဆော့တဲ့အချိန်အတွင်းမှာရတဲ့အတွေ့အကြုံကိုပြောတာအတန်လေးတစ်ချက်လောက်ကပျောက်သွားတာလွယ်ပြီးဒါကျွန်တော် mobile data နဲ့ ဆော့ထားတဲ့အချိန်မှာ mobile legend ကို graphic alpha refresh rate super မှာအမြင့်ဆုံးထားပြီးဆော့ထားတဲ့ result ဖြစ်ပါတယ်အဲ့တော့ mobile legend user တွေအတွက်ကတော့ ဒါယူချက်မဲ့ဟိတ်ဆိုလဲယူချက်တဲ့နေဖုန်းတစ်လုံးလုံးပြောလို့ရပါတယ်ဒါတော့ကျွန်တော်တို့မနက်ကပေါ့နော်စံကြီးတဲ့အချိန်မှာဘက်ထရီက 5% ထိပဲကျန်တော့တယ်အဲ့တော့ဒီကောင်ကိုအသုံးကြည့်မယ်ပေါ့သူရဲ့45W ချက်နဲ့ဒီ5%ကျန်တဲ့ဘက်ထရီကိုအသုံးရင်ဘယ်လောက်မြင်မြင်နဲ့ဝင်နိုင်တော့ ကျွန်တော်မိနစ်30အားသွင်းပြီးတဲ့အချိန်မှာ 43% ထိအားဝင်တာကိုတွေ့ရပါတယ်ပေါ့နော်ဒါကတော့ကျွန်တော်လုံးဝ real time sum ပြတာဖြစ်ပါတယ်45မိနစ်လောက်ကြာတဲ့အချိန်မှာတော့ 60-61ရာခိုင်နှုန်းအားဝင်တာကိုတွေ့ရပါတယ်တနာရီသွင်းပြီးတဲ့အချိန်မှာတော့ 89ရာခိုင်နှုန်းထိအားပြတာကိုတွေ့ရပါတယ်အမြင်ပါတယ်အပြည့်ကတော့ဘယ်လောက်ကြာတော့ကျွန်တော်ဆက်ကြည့်အောင်ပါ တနာရီ 15 မိနစ် တနာရီ 16 မိနစ်ဝင်ချိန်မှာတော့ 95% ထိအားဝင်လာတွေ့ရပါတယ် Infinix ရဲ့ကောင်းတဲ့အချက်ကဒီ Note 10 Pro မှာအစကျွန်တော်တို့စတွေ့မိတာက 100 ရာခိုင်နှုန်းပြည်တာနဲ့ Auto မဝင်အောင်ဖြတ်ပေးတယ်ပေါ့နော် 100 ရာခိုင်နှုန်းပြည်ရင်အားမဝင်တော့ဘူး Auto ရပ်ပြီးတဲ့စနစ်ပါပါတယ်ဒီကောင်မှလည်းကျွန်တော်ကြည့်ကြည့်ပေါ့ပေါ့တွေ့ပါလိမ့်မယ်ဒါဆိုကျွန်တော်တို့ 96 ရာခိုင်နှုန်းရပြီးတော့မှာပါ Okay ကျွန်တော်တို့ 100 ရာခိုင်နှုန်းပြည့်သွားပြီပေါ့နော်အဲ100 ရာခိုင်နှုန်းပြည့်ဖို့အတွက်တနာရီနဲ့21မိနစ်ခွဲလောက်ကြာပါတယ်တနာရီနဲ့21မိနစ်ပြီးတဲ့အချိန်မှာတော့အားလုံးမိနေတိုင်းပဲ100ရာခိုင်နှုန်းပြည့်သွားပြီကောင်းတဲ့အချက်ကဒီမှာကြည့်လိုက်ပေါ့နော်ဒီမှာကျွန်တော်ကြိုးမဖြုတ်သားသေးတဲ့အနေထားမှာအားဝင်တဲ့ဆိုင်လည်းမရှိတော့ဘူးပေါ့ဒါ Infinix Note series ရဲ့အားသာချက်လို့ပြောတယ်တချို့မော်ဒယ်တွေမှာလည်းပါကောင်းပါနိုင်ပါတယ်ဒီမှာလည်းကျွန်တော်တို့ your phone has been disconnected from charging source automatically ဆိုတာတခါလေကျွန်တော်တို့ ချာဂျင်စိုးကနေပြီးတော့ဖြုတ်ပေးလိုက်ပြီပေါ့နော်အားမဝင်တော့ဘူးဒါပလက်ကျိုးတက်ထားရဲဆိုလဲဒါဟိုအားဟိုအိုဗာချာဖြစ်ဖို့အတွက်ရာခိုင်နှုန်းနည်းတယ်ပေါ့နော်အာဘက်ထရီလိုက်ဆိုင်ကယ်ကြာကြီးသုံးလို့ရတယ်ပေါ့ဒါသူ့ရဲ့အားအတွင်းနဲ့စစ်ပါတနာရီနဲ့20မိနစ်အဲနှစ်အဲဆိုကြပါဆို 30.1 degree Celsius ရရှိရဲဒီမှာတော့မမြင်အောင်ဗျမီးကဟိုလင်းတအားများနေလို့40.1 degree Celsius ရဲ့နောက်လည်းအဲ့လောက်ပဲတက်တယ်ပေါ့နောက်က40.8 degree Celsius ရဲ့လောက်ထိအပူချိန်တက်လာတွေ့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့မီးအယောင်ကတအားစူးနေတာဖြစ်အတွက်မမြင်ရတာပေါ့နော်ကဲ ပြန်အောင်ကြ43.2 degree Celsius ရဲ့14.1 degree Celsius ချက်ချင်းအပူချိန်ကတော့ပြန်ကျသွားတယ်ပေါ့နော်ကဲအဲ့တော့ဒီလောက်ဆိုရင်တော့ဘယ်လောက်နဲ့အားအဝင်အမြင်နှုန်းတွင်းနိုင်နေဆိုတော့အားလုံးမှတ်လို့ရပြီထင်ပါတယ်နောက်ကျွန်တော်တို့ Antutu benchmark score လေးကလည်းဘယ်လောက်ထိရတော့ဒီကောင်မှာတခါတဲ့ဆန်ပြီးမယ်ပေါ့နော်ပေါ်ဖော်မန့်စ်တက်ဖြစ်တာနဲ့အညီပေါ့ဒါကတော့ကျွန်တော်တို့ Infinix Note 10 ရဲ့ Antutu benchmark score အနေနဲ့ဘယ်လောက်ထိရနိုင်တော့ကျွန်တော်တို့သိအောင်လို့တက်လုပ်ပေးခဲ့တာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဟိုအမေးများတဲ့ Techno Camo 20 Pro ကိုစမ်းတော့ဘယ်လောက်ရလဲကျွန်တော်ဗီဒီယိုအဲ့ဒီတော့ဆမ်းတဲ့ဗီဒီယိုလေးလည်းပြန်ထည့်ပေးထားလိုက်ပေါ့ရှင်းကြည့်လိုက်ပေါ့နော်ဒါကတော့ Infinix Note 30 ရဲ့ G90 တိုင်းမှာရမယ်စကိုဘယ်လောက်ထိရနိုင်လို့ကြည့်အောင်ပါကျွန်တော်ဒါကတော့ G99 သုံးထားတဲ့ Infinix Note 30 ရဲ့ရမယ် result ပေါ့နော်ဒါကကျွန်တော်တို့ချက်ချင်းစမ်းတဲ့အနေအထားတစ်ခုမှတွေ့ရတာပေါ့ ဒီလိုမျိုးရမယ့်အနေအထားမှာကြီးတဲ့အနေအထားတစ်ခုမှာတော့ကျွန်တော်တို့ဒီကောင်ရဲ့ performance result ရမှတ်က ကျွန်တော်စမ်းခဲ့တဲ့ Camo 20 Pro တော့နည်းတာတွေ့ရတယ် Camo 20 Pro မှာဆိုရင်ဒီ G99 သုံးထားတဲ့အနေအထားတစ်ခုမှာ 4,3,1626 ထိရခဲ့တယ်ပေါ့
the CPU performance so in no now GPU performance ဒီမှာ CPU performance ကမဆိုးသလောက်လေး G99 သုံးထားတာချင်းအတူတူမှာဒီ single core multi core တွေမှာအကမ်မော20 pro တဲ့နည်းနည်းလေးသွားနေနေတာတော့တွေ့ရတယ် GPU performance မှာတော့ဒီကောင်းရဲ့ GPU performance ကပိုပြီးတော့ကောင်းတယ်ပေါ့နော်ဒါ G57 MC2 သုံးထားတာချင်းအတူတူမှာ13660ရတယ်နောက်UI ဒီ memory ပေါ့နော် memory optimization ဘိုင်းပေါ့အဲ့ဒီဘိုင်းမှာဆိုရင်လေ Camon 20 Pro ကပို့ပြီးတော့ကောင်းနေတာတွေ့ရတယ် UH ဘိုင်းမှာဆိုရင်လေဒါ Camon 20 Pro ကပို့ပြီးတော့ကောင်းတာတွေ့ရတယ်ပေါ့ဒါ Camon 20 Pro ရဲ့ results ကတော့ကျွန်တော်တို့ဒီဘက်ဘေးမှာရခင် video test လုပ်တဲ့ဟာကိုထည့်ပြီးလိုက်ပါတယ်ကြည့်လိုက်ပေါ့နော်ဒါပေမဲ့ဘာပဲပြောပြောပေါ့နော် mobile legend ဆော့မယ်ဟိဆိုတော့ graphic setting တွေအမြင့်ဆုံးပွင့်တာကတော့အားလုံးသိတဲ့အတိုင်းကျွန်တော်တို့ရဲ့ဒီ note 30မှာပို့ပြီးတော့ပွင့်တာကိုတွေ့ရပါတယ်ဒါလောက်ဆိုရင်တော့ကျွန်တော်တို့ဒါ performance မီးတဲ့ new key တို့အတွက်အဲမှန်းလို့ရပြီလို့ထင်ပါတယ်ပေါ့နော် okay ဒါလောက်ဆိုရင်တော့ကျွန်တော်တို့ဆန်းခဲ့တဲ့အသေးစိတ်အချက်အလက်တွေအားလုံးကိုတွေ့ခဲ့ပြီလို့ထင်ပါတယ်အာကျွန်တော်တို့ပြောခဲ့တဲ့အတိုင်းပေါ့နော်ကျွန်တော်အထားဒီဟာတွေကိုမဆန်းတော့ okay ဆိုတာဒီကောင်းဒီတကယ်တမ်းပြောရင်ဒါ9သိန်းဝန်းကျင်မှာ mobile legend share ဆော့မယ်ဆိုတဲ့သူတွေအတွက်တကယ်အဆင်ပြေနိုင်တဲ့ဖုန်းဖြစ်သလားဘလောက်ထိဆော့နိုင်တော့ဆိုတာအားလုံးတွေ့ခဲ့တဲ့အတိုင်းပဲအာကျွန်တော်ရှောင်းနိုင်ကြီးဇက်တိုက်ဆော့တဲ့အချိန်မှာဒီသိန်းဝန်းကျင်မှာတော့ mobile legend ကိုကောင်းကောင်း handle လုပ်လို့ဆော့လို့ရတယ်ကျွန်တော်တို့ဆန်းပြီးထားတာဒီ super ရဲ့alpha ပေါ့နော် referee super graphic alpha နဲ့ဆန်းခဲ့တဲ့6နိုင်ဝင်ချင်မှာအတော်တော်ဆော့ရတာ smooth ဖြစ်အဆင်ပြေပြီးဆော့လို့ရတယ်ထူးထူးခြားခြားအနေနဲ့တကူပြောရင်ကျွန်တော်တို့ဆန်းထားတာဒီအရင်တော့လို wifi နဲ့မဟုတ်ဘဲနဲ့ telinor sync ကိုထည့်ပြီးတော့ဒါ mobile data နဲ့ဆန်းပေးပြီးတော့အားကုန်တဲ့ပမာဏပါ wifi နဲ့ဒါဆော့မယ်ဟိဆိုရင်ဒီထက်လေ battery အားစားတာနေကောင်းနေနိုင်ပါတယ်ပြင်းပြဝင်ကျင်ကတော့ကျွန်တော်တို့တနာယူ15ရာခိုင်နှုန်းလောက်ပဲထူစားတာကိုလည်းတွေးခဲ့ပြီးဖြစ်မယ်လို့ထင်ပါတယ်အခြားအရာမဆန်းဘူးဆိုတာကတော့ကျွန်တော်ပြောသလိုပေါ့ဒါသည် mobile legend ဦးစားပေးပြီးတော့ mobile legend နဲ့ collaborate လုပ်ပြီးတော့ထွက်တဲ့ဖုန်းဖြစ်လို့ဖြစ်ပါတယ်ပက်ကြီးကတော့ကျွန်တော်တို့ဆော့မယ်ဟိဆိုရင် 40fps နဲ့ဆော့လို့ရမယ်ဂျာရိုပေါ့မယ်ဘက်ထရီအားသွင်းတာကတော့တနာယီနဲ့မိနစ်20မိနစ်ဆိုရင် 100% ပြည့်တယ်သူ့ရဲ့အားသာတဲ့အချက်ကတော့ကျွန်တော်တို့ဒီ100ရာခိုင်နှုန်းပြည့်သွားပြီဆိုရင် power cut out လုပ်ပြီးတယ်လုံးဝအားမဝင်တော့ဘူးအဲ့တော့ battery cycle အကြာကြီးခံနိုင်တယ် bypass မှုဖွင့်ပြီးသုံးမယ်ဟိဆိုရင်လည်း battery ထိခိုက်မှုကိုချော့ချနိုင်တယ်နောက်တစ်ခုအနေနဲ့ကကျွန်တော်ရှေ့မှာပြောဖို့ချင်ခဲ့တာတကယ်လို့ကျွန်တော်တို့ကဒီ Infinix Note 30ကိုဝယ်ရင်ပါတဲ့ Redem Code ကိုဘယ်လိုထည့်ရမလဲဆိုရင်ကျွန်တော်တို့ရဲ့ mobile legend account ရဲ့လူပုံလေးကိုနှိပ်လိုက်ပါအဲလူပုံလေးကိုနှိပ်လိုက်ပါ profile ကိုနှိပ်လိုက်ပြီးညာဘက်တောင်မှာ setting ထဲမှာ redem ဆိုတာရှိပါတယ်အဲ့ဒီ redem code နေရာထဲမှာသွားပြီးတော့ဒီကျွန်တော်တို့ကသူ့ရဲ့ redem code ထည့်ပြီးတော့လက်ဆောင်ကိုလည်းထုတ်ရရှိနိုင်ပါတယ်။အတလောက်ဆိုရင်တော့ကျွန်တော် Infinix Note 30ကိုအသုံးပြုပြီးတော့mobile legend ဆော့တဲ့အခါမှာရမယ့်အတွေ့အကြုံတွေအားလုံးကို sharing လုပ်ခဲ့တာဖြစ်တယ်ပေါ့နော်။အဲ့တော့ကိုအနေနဲ့သုံးနေတဲ့အချိန်မှာလည်းဘယ်လိုအတွေ့အကြုံတွေရှိရဲဆိုတာလည်းအောက်က comment မှာမျှဝေသွားပါဦး။ဒီနေ့ video တော့ဒီလောက်ပဲ။အားလုံးဘိုင်းဘိုင်ပါ။